มามาดีเลยเสร็จแล้วกว่าเราชอบไปขอสิตู้ตาบักก็เลยไปอลีจิตะลีตะตองตะตองอย่าพี่น้องพอสิพี่กันนี่จ้ะเดี๋ยวเลยมาเอ๊ะกูเยนู่นเลยชูมาหมดล่ะจ้องตาบักเลยเอาก้องขนาดไปเลยไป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 ไ
来一个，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 来一
啊，哇，还没钱了咯，来哒，江南的东啊，来哒，江南的东啊，龙门比龙门好养，一碰的，碰的没看完呢，今朝我哇，单排没补吧，来哒，江南把你东弄下去了，真不错。来呢，江南门的东龙亚比尼。喂。啊，怎么玩？对，江南东里。来北边，来北边跑地，别有没来了，过来个。来北北，包地牌有没啦？不要来着呢。妈，那老七六七妈妈地老光啊，那甭干你了呢。那钱么拿啊，包地？包我的钱么？表露没呀？咱朋友不露没呀 ？Hello？ 哎，你的表？都大东里 ，OK OK， 亚米尼亚米。都大班的东庄亚米尼，啊，单排没宝贝家吧？喏，就那个，好宝贝，刘金林单排不来喏。哦喂。哇，这龙龙靠他来打工的。哎 ，hello。hello， 哎，你别摘掉嘞。OK。好，我背下来，如果把它录录音发布了，我再发布了。哎，你嘞？包光背来，如果来做单排布了嘛，今年来来嘛。单排没布背喏，普通我们看完的喏，就那路那个什么记录啊？哎，江南版的那长牙皮喏。你请，单排我布露面。你那普通的单我们看的，你不单排没布来没喏，不是牛皮嘛，没标没喏。我布的毛不低啊。这他妈的他妈少布的。那少屋的路家来过来，老没毕业。喂，到来到你心里去。哎，路边有嘛嘞？路，他妈的，这车嘛，阿婆我开路没来。老王，叫哪路了？去哪里？去哪里啊？走。都大的娘了，我操！都大的娘，你的去哪里？佳琪，北京有吗？哪路高贵哟？北京有吗？哪没了 ？OK。然后嘛，都大的大娘你路，喏，都大的大娘你路，去哪里？都大伯伯接的站你路。不，彭山的你过来，广东都大的一边偏的路吧？喏，嘛。
今天交他了。交他吧，你那场我压比交他那场。喂，来拿着你行李，来拿着你的行李，行李。OK。江大湾的东庄也给你，江大东庄。郭贵，哪里？郭贵，杜大湾的那庄也给你，哪里去？人家去都没有地啊，不住的嘛，他们都有的交多，哎呀讲。咱家江南湾的不上亚运呢，碰不好呢，狗笼养就那老贵没呢。都大把的，那上亚运的，就那钓青的来台北没呢，来台北没钓青的。后面狗友也看哪里呢？都大把的，那上亚运的。别有嘛都没了。哎，老弟们，哥，江大把的，那上亚运，那上。我们这老年人今天来吧，哦，你用这种来不着，老贵你的。江南八哥，你比那啥要比呢？都大把的，俺让伢们包子爷呢。好个彪吧！好了，哎，俺妈不背他来了。哎妈，今朝不来了，李国义。阿里班那边过去。哎，妈个了，叫 two over， two 叫阿妹 two over 呢？哎，没有看到你呀，吃鸡哦。好个彪吧！好过瘾，别再了。哦，不能离了，过瘾。OK， 可以，那么下面呢？
ကဲမကတော့တူးအောပါပဲဗျာကဲဟိုမန့်နေရတော့ကျွန်တော်မဖတ်နိုင်တာနားလဲပေးဗျာဒီဘက်မှာဘေးကြီးယူတဲ့လူတွေကလည်းမရတဲ့လူကစိတ်ဆိုးတဲ့လူကစိတ်ဆိုးဆိုတော့အဲ့လိုဖြစ်နေလို့ကိုကြီးတူတာဘက်ကနေ2000ရပြီနော်လက်မထောင်အဲ့လိုပါကလေဟုတ်ပါသည်ပြောပါအလီကြီးနောက်တလီဒလီပဲရသေးရလေဘောစီဟောနောက်ထပ်ဒလီယူဖို့လားကိုကြီးကိုဆိုင်ရေရေဦးလည်းနှုတ်တော့ဟောနေအောင်ဘောစီအဲ့နောက်ဒလီရကျွန်တော်စုအောင်လိုက်အောင်မယ်အချက်မမအောင်ဘောစီကျွန်တော်လည်းရေဘူးတာမရှိသေးဘူးညီရေဘူးနှစ်ဘူးလားရေဘူးနှစ်ဘူးလားအဲညီလေးចောင်းသားဘက်ကနေထပ်တိုး2000ရရနော်ဒီဘူးလားအေးအဲ့ဒါယူမလို့ဆက်လာအေးညီလေးကတူတာနော်ညီလေးမာနေလိုက်ပြီကြာချစ်ကောင်းပါနဲ့ညီတစ်ခါတူတာဟုတ်ကဲ့ပြောပါဗျကောင်းသား3လီโอเคโอเคဟုတ်ဟုတ်အင်းညီဘယ်ကယူဖို့လဲဟုတ်တော့တူတော့ဟုတ်လားចောင်းသားဘန်းနေ3000ရပြီဘိုဘိုထွန်းကြီးအဲတူတာဘန်းကနေ3000ရပြီเนาะဘောစီအလီကြီးတော့မရဘူးဘောစီရေဒီလိုနည်းနည်းပဲစုမရမယ်အေးဒီချိန်မှာတော့ပါမှာပဲဟောင်းပါနဲ့အေးပြောပြောကြီးယောဘာသာမှမကြအောင်မင်းဥစားလေလေကြီးပဲအာโอเคโอเคခဏလေးဟောင်းမှာတော့ဟေးကောင်းလားခါသာကောင်းလားကြီးပါလေရှာပေးမယ်ရှာပေးမယ်ကြီးဘောဒီရထက်ဘောဒီရထက်ယူရင်တော့ຢာသေးတယ်ပွားပြီပဲเนาะပွားပြီပဲเนาะတူတာကောင်းပါနဲ့ຢာသေးတယ်ຈາຊິတူတာມາနေຫນ້າບີ້ເບເລປ້າຍໂຕຕົວແກ່ເດຍາเนาะເຈົ້າເຮົາအမတ်တမတ်ပဲကွာမှာလားဒီကိုကိုတရင်ဟယ်လိုဟယ်လိုโอเคโอเคဘောဒီအဲ့တော့ကျွန်တော်နောက်လက်9000ထည့်လိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘောဒီရေအဲသူ့တာဘက်ကနေထပ်တိုး9000ရပြီနော်ဒီကဘက်ရောက်ပါဟုတ်ကဲ့ပြောကိုကြီးရောကနမဘာပြန်ရောနမဘာပြန်ကောင်းလားပါအေးနေုံနေုံအမတ်ကတစ်ချက်ကြည့်လောက်မယ်နော်အေးငမျိုးပြောဘယ်ရယူမာတော့ဘယ်ရယူဟောအေးကောင်းသားဘက်ကနေတလီရပြီညီတစ်ထောင်ရပြီတစ်ထောင်ကောင်းလည်းမသိဘူးမသိဘူးဘာလို့လဲတက်ဖို့ပူနေဘယ်လိုပါလဲကောင်းသားထပ်တိုးတလီရတယ်နော်ညီလေးတစ်ထောင်ကောင်းကောင်းသားထပ်တိုး2000ရပြီလေဟောဟုတ်ကဲ့ဘောဒီမဟောနားလေးနော်နည်းနည်းကောင်းပါရအောင်ပါနဲ့အဲ့ရပဲတက်နေပြီခေရာကျောင်းသားဘက်တစ်ထောင်ရပြီညီဘောစီရခဏလေးတော့အမှတ်တွင်ယူပေးလိုက်မယ်သူတို့ကဲအမှတ်35ပါဟမ်
ဘယ်ဟာဟိုတော့အတီးပြုတ်ထားလားကျွန်တော်ဆိုးရောမှာဆိုးဘူးရောနေကြည့်ကြည့်ရမဟုတ်ဘူးကျွန်တော်ပြောတာကျွန်တော်ပုံနဲ့ဘာနဲ့အတီးပြုတ်ရင်ရမှာတော့အတီးမပြုတ်ရင်မရသေးဘူးတော့အတန်ဖိုင်ရောပါတယ်ဟုတ်လားအဲ့ဒါဆိုဘာဖြစ်ဘူးကျွန်တော်ဟုတ်တယ်ကျွန်တော်အတီးပြုတ်ထားရင်ရပြီဘာမှစိတ်မပူနဲ့เนาะကျွန်တော်အတန်ဖိုင်နဲ့ကစားတဲ့လူတွေရဲ့ပုံအဲနည်းနည်းစောင့်ပေးအောင်အမှတ်กว่าနေလို့သိလားเนาะကိုဆန်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဘောဒီခဏလေးစောင့်ပေးနော်။မမျက်လား။ဘာမှတော့မရှိဘူးွာ။လေမမျက်လား။ဟုတ်ကဲ့ဟုတ်ကဲ့တောင်းတာဆောင်ရပြီနော်။ဘယ်လေးမိသွားပြီ။မနေနဲ့ဘယ်လေး။ကောင်းနေဗျာ။နော်ကျွန်တော်တို့ဖိုးဖိုက်ပါ။ဟုတ်ဘောဒီဖိုးဖိုက်ဘောဒီဖိုးဖိုက်ကိုရံကုန်ကလကဖိုးចောင်းသားတော့ဖိုက်ចောင်းသား2000အဲဘောစီရေစောင်းအောင်ចောင်းသားဆိုရင်ခရင်လေးမိသွားပြီတူတာကောင်းပါလေဖိုက်អော်ဖြစ်သွားခဲ့ပြီကောင်းလုံးဟုတ်ကဲ့ဘောစီရရင်ပြောမယ်နော်ဟုတ်ကဲ့ဟုတ်ကဲ့300ပါအဲဘောဒီရတူတာပါ2000ရပြီနော်ကျွန်တော်တူတာပါနော်ဟုတ်တယ်ညီလေးဟုတ်တယ်မောင်ကြီးညို့အတန်ပြူအောင်မောင်အစမှတ်လာပြီနော်ဘူဝတူတာပါနော်ဟုတ်ကဲ့ဟုတ်ကဲ့ပြောပါရတယ်ရတယ်ဟုတ်ပါရခဲ့နော်ဘယ်လေးအေးလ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 ေးဟုတ်ကဲ့ဟုတ်ဟုတ်ကဲ့ညာညာဘလို့အိုင်မောင်တိုင်းမောင်အိုင်မောင်ဝင်โอเคโอเคแค่ไปเหมือนกันเนาะใช้ฟื้นหาเลยรู้ตัวเอ๊ะๆญาตุตะเนาะญีเลยโอเคโอเคเฮ้ยเอ๊ะขนาดนี้ไม่ยาเตื้อขนาดนี้ญีชี้ยอโอ้ตุตะบ้านี่3000ยาไปเนาะตุตะ3000ကောင်းသားပါနေဘောဒီ2000ရပြီနော်မင်းတရားကိုရရောက်တော့1000တော့ရနေပြီ1000တော့ရပြန်လာပြောတော့ရမရနော်အာနေပါလို့ဒီနေ့ပေးလိုက်တော့မယ်အမတ်တွေနဲ့တက်လာဆိုတော့ဟယ်လိုဘောဒီဘယ်နှလီလဲဘောဒီโอเคโอเคพอดีครับซีอ่ะจะเอาบ่าวจีเนี่ยเอาบ่าวเลยจีไปเนาะกลับมาลงต่อละอีกแล้วเดี๋ยวดาวเดี๋ยวดาวเดี๋ยวดาวตูตาบ้านนี่2000ยาบีพอดีเลยดาวมาดาวจองตาซีอ่ะมาเลยจองตาบ้านนี่3000ยาบีพอดีมาอีกဆောင်ကြီးလေးရေနော်ကဲကောင်းပါလေဗျာနော်ကျွန်တော်တို့ကဲစစ်ဖိုက်ပါအာဒီညနေတန်းအရောတို့ကဆောင်မလေးကိုတိုက်နေပါတယ်ဟယ်လိုညီလေးအေးရှာပြီမြို့ကြီးလေးခဏလေးဟုတ်โอเคโอเคအဲ့ပေါ်တိုင်းပေါ်တိုင်းခဏလေးခဏလေးလေးယောက်ယောက်ကနေပြခေါ်နေပါရဲ့ခင်ဗျာမန်းနေလေကျွန်တော်တကြောင်မှပြန်မပေးနိုင်ဘူးဖုန်းကတော့ရှောင်းမှာအကိုကြီးတမက်กว่าတယ်ယူဖို့လား9မှ6မှကိုကြီးကိုအောင်တော့အဲ9မှဟုတ်ကဲ့ဟုတ်ကဲ့2000ဟုတ်လားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အကိုကြီးထက်တော်တူတာပါနေ2000ရပြီနော်ပေးရပေးဒီပေးဟိုအေးဒီဟိုဘောကြီးပြန်လာလို့လာပြီဆိုပြတော့ဂျင်းနဲ့ဟောင်းပါနဲ့အေးသိနေလားဗျာအားရတော့သိချင်းဆိုဟိုမလေးចောင်းသားဘကဆိုအေးညီလေးဆောင်းအောင်တော့ခဏလေးဟိုတိုက်ပါလေရှာပေးမယ်ရှာပေးမယ်ဒီကကောင်းတိုက်ပါ
ိုက်တိုက်မှာမဟုတ်ဘူးရင်းတို့တိုက်မှာအဲစစ်အောသွားခဲ့ပြီကနော်အေးရိုင်းနေတယ်ဒီကြီးထဲမှာအဲ့ညီဘယ်ကယူလို့လဲအဲ့မှာဘူးကအေးစစ်အောသွားပြီဟုတ်တယ်တွေ့တယ်ညီလေးအေးအဲ့ချက်လေးခဏလေးစောင့်ပေးညီလေးပုံမလေးသူရโอเคโอเคเนาะเฮ้ยคุณน่ะมีหน้าจะมีรถดับอยู่มีหน้าจริงแน่จองหน้าบ้านนี่จะทองยาดีมีเลยท้าเลยว่ะนี่เลยนะไปบ้านมาดูสิจะโดนเราจับพี่อ่ะดาวช่องนี่โอเคบอสิแท็กอยู่พุล่ะตุฎบันลีเลยไม่ดีငါလီပဲโอเคโอเคဟုတ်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 ကြရှာကြည့်လိုက်အောင်မယ်နော်။ဒါလေးပါလားလေ။ဒါမချလို့ဒါမချလို့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ရောပယ်ထားရေ။ရောပယ်။အင်ကြီးစလစ်ပို့လာပြီလေနော်။ပါလေ။ဟုတ်ကဲ့။ဟောမာနဲ့မိသွားပြန်ပြီ။ဝေးဝေးဝေး။ဝေးနေ။ဝေးတယ်။ဟုတ်ကဲ့ဘောစီဟုတ်။ရှင်းပို့လိုက်ပါ။ဟုတ်ကဲ့ဘောစီဟုတ်ကဲ့ဟုတ်။ကဲကျွန်တော်တို့တူတာဘက်ကအလီကြီးတလီရှိပါတယ်ဗျာနော်တူတာလေဘယ်တူတာဘက်အလီကြီးတတီရှိပါတယ်ကောင်းပါလေကြောင်းသားဟောကဲဟောကဲပေါ်ပြီကဲဝေးသွားခဲ့တယ်ဗျာ7 over ပါအဲခဏလေးတော့ကမင်းရလာမယ်ဘယ်ကွန်းတော့အမေကောင်းတယ်ဒိတ်နေမင်းတော့ကောင်းတယ်ဟုတ်ကဲ့ပေါ်ပြီဟုတ်ကဲ့ဟုတ်ကဲ့ရိုက်နေတာကိုရိုက်နေတာကောင်းသားမကြီးနောက်ထပ်ထပ်တွန်း9000ရပြီပေါ်ပြီမကြီးကတော့9000ရပြီပေါ်ပြီ။ဘာလဲရွက်ရတာ။ဘာလဲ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 ။ကဲကျွန်တော်အမှတ်ကတော့87ပါဗျာနော်ကျွန်တော်တို့။တွေ့ရပါမယ်။ခိုးထားပြီ။ဟုတ်ပါဘူး။ဟောမာရီတူတာကျွန်တော်နောက်ထပ်9000ရှိတယ်ဗျလဲပယ်နော်ကျွန်တော်တို့။ဘယ်ကကြည့်။တူတာမေးကြည့်တော့ခဏလေး။အေးဖုန်းလိုင်းနေတော့ကွာ။ပူပူမနေနာပြီးចောင်းသားကောင်းပါရဲ့။ဟောဒီចောင်းသားကွာ။ဟောဒီចောင်းသားไม่ๆๆอ่ะไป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 เดี๋ยวบ่าวยังใหญ่นะโหชิแล้วโหชิแล้วบอสี่97ขึ้นตัวไปเลเวลอยู่เยล่ะโอเคโอเคอ่ะดิรอบนี้ไปจี้ไล่ต่อเลยเนาะครับไปซ้อมเลยตะชะที่ไปဟုတ်ဒီလောင်းနဲ့ပဲကြည့်လိုက်တော့အမတ်တူမအဲဆိုကျွန်တော်ပြန်ဆက်လိုက်မယ်လीเนาะခရင်လေးမနေထားပြီတူတာခေါင်းနဲ့ပဲတိုက်ထားပြီတောင်းသားဖတ်ထားနဲ့မိသွားပြန်ပြီခရင်လေးတူတာခေါင်းနဲ့ပြာတူတာအမတ်တူမပဲဘောဒီကျွန်တော်ပြန်ဆက်လိုက်မယ်เนาะဒီလောင်းနဲ့ပဲကြည့်လိုက်တော့เนาะတူတာရညီလေးအမှတ်နှစ်မှတ်กว่าနေညီတူတာချုပ်ထိုးတာပြီကြာချစ်တလုံးထုတ်ပေးတာနဲ့
จ้าท่ากินเลยมีตัววิตุจ้ากองมาเด้อไอ้นายมาแกไอ้นายผิดว่ะพี่ขอดิไอ้นายผิดว่ะพี่เนาะไปเจ็บเลยนะกว่าเนาะไปเลยบุบุมาดีนะพี่จองตากินเล่นยามีได้จะชิดลงทุกไปนะพี่จองตาพร้อมดีมาใส่ใหญ่เด้กองมาเด้แค่ไหนโอ้บ้ากองมาเด้กองมาเด้กองยี่กองเด้กองยี่กองนะไหนโอ้บ้าโอเคว่ามาดูว่าจะโน่ชาลาอุ้มไหมตาเวบูจองตาจองนาเนี่ยแค่โดนน่ะทางยาบีนี่ดิจองนาลีบาเนี่ยลูกตู้ตาบ้านนี่แค่โดนน่ะทางยาเนี่ยเนาะบอสิอันนี้มองเนี่ยเนาะกายุยาอำมาดูไว้เนาะนี่ดิโอเคจนเรา14ยามาเว้ยเอาลงๆไปเลยเนาะจองนาไม่จ่อเนี่ยเดี๋ยวอยู่มาเลยตาลีมุมีถ่ายไล่มุมีแกมากันไหนโอ้บาบีอ่ะเนาะจุนโรจุนโรมีดีนี่มันจะเช็มมาพาดูพี่อ่ะพงวันเลยจะเช็มมาว่ามันลุดอ่ะมาดีนะพี่พร้อมยามีทานเองกินเลยมาดีนะยามีตูด้าประเดี๋ยวไปกินเลยนะจุนโรเนี่ยนี่ขนาดนี้จาชิซอเนาะเฮ้ยเก 2.2 เกมิงลาเปียจนปริศาเลยอ้านาเลยทีมมาเนี่ยพงว่าตะแช่มามันน่าอ่ะอะไรจ้ะสาเลยเดี๋ยวมาเปียมาพับไปไหนน่ะน้าเลยพี่บาลูกอำมาก็จนเราตมาตันไหนเปียเนาะเกตันออตัวแกบีเนาะจนเราเอาละเฮ้ยไปอ่ะเลยไม่รู้ชุกว่ะกองมาเลยกว่ะเฮ้ยเฮ้ยอยู่มาเนี่ยบ๊ายบายเปลี่ยนเบอร์ไปเนาะกองนี้เนี่ยไลน์อ่ะมากองเท่าๆมันไล่มาเนี่ยไอ้เราที่มันขึ้นไหนเนาะเลยไม่อยากอูเลยซีนลงไม่อยากซีนไม่ไล่ลงไม่อยากย่าจ้อย่าเบ็ดบ้ามาไม่อยากอูนี่เลยบ้าก็ไลน์อ่ะมากองน่ะล่ะหรอล่ะแกตุ๊ดาซาบิเปียเนาะจรเราอมังก็ตันออบาตะลงทุบไปได้พี่ปุบุมาเนนาพี่จองตาท้องตวาเกนาผิดแต่ตัวตันออบาเว้ยไปเลยวะท้องเด้อไปเลยวะไม่จ๋าอูเฮ้ยเดี๋ยวโซเอาถูกมาก็ยันเนาะครับบุบมีวาบีจองตาก็มาดิแกเลมีตะมามาก็รอเฮ้ยเราเนี่ยก้านฉีก้านฉีตัวได้อะล้อนี่มาเปี่ยวไอ้ใช้ดีกว่านับมาแล้วดีเอ้ยตามอย่างเงี้ยคุยอยู่พี่ก็ไม่ได้ไหนออกมากองไปดาไปทางตัวฟังเนาะอาณาเนี่ยตัวยาพอมันน้าเหรอเออลูกเจ้ามามาเปียสาเจ้ามามาเปียดิป่วยอ่ะปีดอมอะไรจ้า
ထိုးရပြီမတင်ထားတယ်သူတကောင်းပါတယ်ကဲတန်းအလဲဘန်းမှာအမကတော့ကျွန်တော်တို့တန်းလဲဘန်းမှာရက်စာကြတယ်အကုန်မမြင်အောင်ကွာအဲ့ဒါကြောင့်ဒီရအဲ့မင်းလောက်ပြရမလားလောက်ပါနေလို့အဲ့ဒါမင်းလောက်ရင်ပို့ပြီးကြည့်ရလို့များမယ်နော်အဲ့ဒါမင်းလောက်ရင်လောက်လိုက်ပို့ပြီးကြည့်ရလို့များပါဟုတ်တယ်ဟုတ်တယ်သူတမာတင်ပေးထားပြီဝေးသွားခဲ့တာဖြစ်တဲ့အတွက်တွဲတန်းပါကဲတွဲတန်းပါအမြဲလွန်းနေမှာဆိုတော့ကျွန်တော်နဲ့အတူစောင့်ကြည့်ရအောင်မယ်ဗျာနော်ကျွန်တော်တို့ကဲမကတော့တွဲတန်းပါဒီပွဲလဲကျွန်တော်တို့ဘေးကြီးတွေဒါညှိသွားခဲ့တယ်ဗျာနော်တွဲတန်းပါတထုပြစတထုပြကျေးဇူးပြောတာကြားပါပါတွေ့တမ်းပါဗျာအမှတ်ကတော့ကျွန်တော်တို့ဒုတာကိုပဲထောင်းဟုတ်ကဲ့ဗျာကဲအမှတ်กว่าไว้ဆိုတော့ကျွန်တော်မစင်ချာညီကိုတွေမဆက်ပါနဲ့တော့နော်ဖုန်းနေပါလေခေါ်မနေပါနဲ့လို့တွေ့တမ်းပါပြင်ရင်လေးမာနေထားပြီဒုတာဝေးသွားခဲ့ပြန်ပြီဗျာနော်ကျွန်တော်တို့ဟုတ်တမ်းပါအမှတ်ကတော့ကဲဟုတ်တမ်းပါချွန်ပူလီကတော့အထုတ်ထမ်းပြီးတော့ကျွန်တော်တို့တခါပြန်လဲကမီးလင်းလာပြန်ပြီဗျချုံကူလီမီးပြန်လာပြီမလင်းသေးဘူးလားနိုင်ကထစ်နေတယ်ဖုံးကလည်းတော်တော်ပူနေပြီညီကိုတို့ရေအဲ့ဒါကြောင့်နော်ပြင်လေးပြန်တင်လာပြီတူတချိတ်ကန်လာတဲ့ခွဲဘူးမာတင်လာပြီចောင်းသားဘယ်လဲမိသွားပြီပြင်လေးမာတင်လာတယ်တူတဘတ်တာတယ်ပြန်မိသွားပြီကြာချစ်မာတင်လာပြီကောင်းပါတယ်သူတာတန်းဟုတ်ပါကျွန်တော်တို့ကဲတန်းဟုတ်ပါရမ်းလို့လို့မရတော့ဘူးဗျာเนาะကျွန်တော်တို့ဘလို့စားပြနေနဲ့အမတ်တွေရရှိသွားမယ်စောင့်ကြည့်ရမယ်ចောင်းသားတောင်းသားတယောက်ကသိတာတယ်ဟုတ်တယ်ဗျာเนาะចောင်းသားပုပုကိုမင်းသားကြီးနဲ့ဟုတ်ကဲ့ပါဗျာနော်သူတာစပိပိုက်တိုးသွားတာဖြစ်တဲ့အတွက်ဟုတ်တမ်းပါပဲဟုတ်တယ်ကရင်လေးချင်းတော်ကနည်းနည်းလေးကြံနေခဲ့တာဗျာနော်ကျွန်တော်တို့လေးလေးမအာစီကွီးမျိုးပဲရောက်နေလေလို့သူတာကောင်းပါတယ်ကောင်းပါတယ်သူတာတပွဲတည်းပါနော်ကျွန်တော်ဒီပွဲဆက်ပွဲညှိသွားတာတပွဲတည်းပါဗျာနော်ပဲလေးချုပ်ထိုးလာပြီကြာချစ်တလုံးချပေးတာနဲ့ပူပူမနေလာပြီចောင်းသားកောင်းပါတယ်ទូដាកောင်းတယ်លុបឌូပြောដល់ហើយណែកូបកិនပြောដល់បាទលុឈុំបូលីគွင်းណោណែកូយ៉ាងកងရဲ့លက်ស្វဲတော့ទូដាហួងេណៃបាទហូកែបាទលុកောင်းပါတယ်အဲ့နမပဲလေနမလို့ပြီးဆောတာဆောတာပါကဲကျွန်တော်အမှတ်ကတော့တန်းဟုတ်ပါရန်လုံးလုံးမရတဲ့အမှတ်တွေကိုရောက်ရှိသွားပြီပူပူမာတင်နေပေးလိုက်ပြီចောင်းသားဖတ်ထားခဲ့တဲ့ဘယ်လဲမိတဲ့ကြာချစ်တစ်လုံးပြထုတ်ပေးပြီចောင်းသားမာတင်ပေးလိုက်ပြီကြာချစ်ဖတ်ထားခဲ့တယ်ကဲပိုက်ကိုမကြောမလို့ကြောမလို့နဲ့ပြိသက်တွေကိုစိတ်ခတ်စေခဲ့တယ်ကျွန်တော်တို့နော်ဟုတ်တန်းပါလုံးပါနဲ့လုံးပါနဲ့ဘယ်ရှိလို့လဲကွာအေးပြောတော့ရဲ့မဲသေးလားအေးမဲလေးရှိတော့ချုပ်ကျွန်တော်ကတော့ပြောတာပြောတာဟုတ်လားချိတ်ပေးလိုက်တော့လို့အပြောရရှိတော့ချုပ်အဲဘယ်လိုက်လဲကျွန်တော်လည်းဘာမှရေးမပေးလို့ဘလောမီဂျင်းရင်ငေါပထုံမှာလာဆူတောင်းကြကွာတဲ့ဟုတ်ကဲ့ဟုတ်ကဲ့ကြာချစ်ကိုနီးนี่โชว์ว่ะอาอีเน่โหลไม่รู้ว่ะเนี่ยแกหน่เป้ลงก็จะล้วนไปนี่ว่ะเนาะตุตาคว้บุมีตัวบีโอ้แกมีรอมีเดไม้เดดิผิดตัวแกเดเนาะจนเราแกดีเป้เลโอสาลีดิไม่เปลี่ยนไปไหนแกน้าเลยไปว่ะเนาะจนเนเนปวยเดมาอายุยောက်นี่ลูกจนเป้นักคู่ลงล้วนไปนี่ว่ะเนี่ยပူပူမာနေမိထားပြီလေးဘောမှာဘရော့ဆုံသွားပြီ။ကောင်းလို့လေဗျာ
ကြောင်းသားခြေတော့ပါရိုက်ဖြုတ်ပြစ်တာเนาะကျွန်တော်တို့နှစ်ဖက်စလုံးအားပေးပါတယ်တကယ်ပါအဲ့လိုမှန်လေးနေဖြစ်နေရမယ်เนาะအညီအမျှနဲ့အပီသားကိုအားပေးပါလို့ကဲဝင်ရောက်ကြည့်ယူတဲ့ 2.3k မင်္ဂလာပါကဲလို့ဂိမ်းကစားကစားရတာဝါနာပါရင်လည်းကျွန်တော်တို့စင်ပြူတော်အေဂျင့်မှာဝင်ရောက်ပြီးတော့စင်ပြူတော်ကညီမလေးတွေရင်ခွင်မှာနှွေးထွေးစွာနဲ့ခိုးလုံလို့ရပါတယ်အားလုံးကိုသူပဲကျေးဇူးတင်နေပြ Like and Share လေးတွေနဲ့လည်းလုပ်ပေးပြီးတော့ကျွန်တော်တို့ Follow တွေလည်းလုပ်ပေးပါအောင်เนาะကျွန်တော်ရဲ့အညာဒရပေးလေးကတော့ Follower နည်းနေလို့ဗျဘတ်ထားတဲ့ကြောင်းသားဟုတ်တယ်ပါပဲစီယာ7နဲ့ဟုတ်တယ်ဗျာเนาะဒါလေးပဲဆုံးလို့ပဲဆုံးသမီးလေးပြပေးပါတဲ့ဘယ်သမီးလေးကိုပြပေးရမှာတော့လို့ဟုတ်ပါပြန်ပြကြာချစ်ထက်ချုပ်ထားပြန်ပြီမေးပြခင်လေးမနေနာနဲ့တူတာပူပူလွတ်ထွက်သွားခဲ့တယ်เนาะကျွန်တော်တို့ကဲဟုတ်တန်းဖြစ်နေတဲ့အတွက်ကျွန်တော်မစင်ဂျာတော့မလာတော့ဘူးဗျเนาะမစင်ဂျာမှာစောင့်နေတဲ့ညီကိုတွေရှိရင်လဲကျွန်တော်တို့ light ထဲကိုပြန်ပြောင်းလာခဲ့ပါလို့အချိန်နေကုန်နေပါလိမ့်မယ်เนาะမစောင့်နေပါနဲ့ကျွန်တော်မစင်ဂျာတော့တော်တော်နဲ့မလာဖြစ်တော့ပါဘူးဟာခင်လေးတက်လာတယ်ပူပူပြန်မနေနာပြီចောင်းသားကောင်းလို့နေဗျာကျောင်းသားတော့ကျောင်းသားပါပဲတကယ်များဒီလုံးတွေကိုကင်ဆောင်သွားတာတော့တကယ်ပါရက်ဆက်ပါတယ်เนาะတကယ်ပါเนาะကျွန်တော်ရက်ဆက်တာတော့ပြက်ကလေး၆တွေ့တာတော့ကိုပကင်ရဲ့ရင်ခွင်ပဲဖြစ်ပါတယ်စိမ့်လဲဆိုပြဖို့ရတော့ကျွန်တော်စင်ပြူတော်ညီမလေးတွေလာပြီးရေလောင်းပေါင်းတင်ပေးပါဦးလို့အားကြီးနေလို့လုံးနေစင်ပြူတော်ကဖိတ်ခေါ်နေတာစင်ပြူတော်ညီမလေးတို့ပဲပြောပါလေမာနေနာဘီတူတာမတ်တဖွာခွဲဘူးမာနေနာဘီချောင်းသားကောင်းလို့နဲ့ဗျာ point ဆိုတဲ့မှတ်ကတော့ချောင်းသားပပနဲ့နဲ့ပဲယူဆောင်သွားခဲ့ပါပြီခွဲနေရတော့တကယ်ကိုအညီအမျှနဲ့အပိသတွေစူးစမ်းနေကြတာကြာချစ်စားပြီးထိုးလာပြီကရင်လေးမာနေနာနဲ့တူတာဝေးသွားခဲ့တယ်ဗျာအဆုံးသတ်ခဲ့ပါပြီ။ကဲအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။ချုံမူလီ